Tamara Uemye, Nanganoi, Timingan Bogo, Dong San Sujine, Nebido Kongsi Okra, Tauta Mion Logo, Nebido, Sabudiri Mionesi, Nebido Kongsi Won Tema Shide, Tidan Dayayoma, Mila Naset Lienaga, Yonto Kerelo, Tiabare. Eri Jongjema, Tamara Uemye, Nanganoi, Timingan Bogo, Dong San Sujine, Nebido Kongsi Okra, Tauta Mion Loha, Shine Pedurine, Paramazon Jane, Lujin Tui Songwen Yashi Gabi, Mudwe, Instruction Yayu Gerelo, Mugu, Laipa, Sanya Pini De, Dialo Doshini, Domemin Suga, Piovare. Tiyayo Maga, Dini Pama Masipi Bau, Dini Piore Dinda Garo, Yin Yong Jane Nonga, Di Amude Nation Dini Dwebi, Instruction Yubu, Piotare Dwejang, Dini Dwebi Pipare, Tajamolo, Dini Yong Jane Garo, Now Tapio Penny Matia Quengo, O Celebi Amu Bulu Sanya Domle Sore Ajango, Yong Jane Pibare, Yong Jane Garo, Chala Bai Kwanayani Bashi. ခုနှစ်ရက်နေကိုပေးပြီးတော့မှာနောက်ရုံချင်းမှာကတော့မှုကင်းစီမံခန့်ခွဲမှုအစီအစဉ်ကိုစမယ်ဆိုတဲ့အကြောင်းကိုအားလုံးကိုရှင်းနေတယ်ကိုအတိပေးတယ်နှစ်ဖက်ကိုပေါ့နော်မှုတွေပါဝင်အကုန်လုံးအတိပေးပြီးတော့အဲ့ဒီဆက်ရွက်ကလေးတွေပေးပါတယ်ရှင်ကျွန်တော်တို့လက်မှတ်ရှင်းနေတွေကလက်မှတ်ထိုးပြီးတော့မှဒီနောက်ရုံချင်းကိုမှုကင်းစီမံခန့်ခွဲမှုဟိုစတင်မှာဆိုတော့သိရှိပေးတဲ့အကြောင်းကိုလက်မှတ်
ဒီနေ့ပြောတဲ့အတိုင်းဒါကတော့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေငါဦးဒေါက်တာမျိုးအောင်ကိုအမှုလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေနှုတ်ဦးနဲ့တွေ့ဆုံခွင့်ပေးခဲ့တာတအူးကိုနိုင်ဝက်စီနဲ့တရားစီတွေ့ဆုံတာအင်စထရက်ရှင်ရယူခဲ့တယ်လို့ဒေါ်မင်းမင်းစိုးကပြောပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့ကျမတို့ကစပါတော့အမှတ် 8စက္ကန့်နဲ့ကျမတို့ရှင်းနေအလုံးစုံ 메수네우웨미에트쉐니나야오예나우다우다미오안트쉐니테야오타빠레아이알로모차야고우쯔마루아마띠묘마예석한모우쉐나유라송카미유아야니마뜻센트루예간트루시야간에쯔마루나우가간에라야라보노시야예간에쯔마루나우가라이도비요네비오강시데마시데첸트첸우쯔마루아이유코와바레아리마바아리마베 ပထမအောင်ဆုံးအမေအမေဆုနဲ့တွေ့ရပါတယ်ရှင်အင်စထရက်ရှင်ယူရတာကိုကျမတို့နိုင်ရွယ်အချိန်ရတယ်လို့ပြောပြီးတော့မှကျမတို့အမေဆုနဲ့တွေ့ရပါတယ်တွေ့ပြီးတော့အင်စထရက်ရှင်နေပြောဖြစ်ပါတယ်နောက်ပြီးတော့ဒီအဝင်းမြင့်နဲ့လည်းထပ်ပြီးအမေနဲ့တွေ့ပြီးတဲ့အခါမှာအဝင်းမြင့်နဲ့တွေ့ပြီးတော့အင်စထရက်ရှင်ယူရတယ်နောက်ကြတော့ထပ်ပြီးထပ်မှန်ပြီးတော့မှဒေါက်တာမျိုးအောင်နဲ့လည်းအင်စထရက်ရ
ဒီနေ့ပြောတဲ့အတိုင်းတာကတော့တခြားတစ်ဖက်ချမ်းမှရှိတဲ့အခမ်းမှာတရားခွင်လုပ်ထားပါတယ်ရှင်အဲ့ဒီတရားခွင်မှာပဲကျမတို့ရုံချင်းကိုပေးတာပါရှင်ဒီနေ့အဖြစ်အပျက်အတူချုပ်ကတော့ဒါပါပဲရှင်ဒီနေ့ရုံချင်းမှာမြန်တွေ့ရတဲ့တမရနိုင်ငံတော်ဦးတိုင်မင်္ဂပုဂ္ဂိုလ်နဲ့ဒေါက်တာမျိုးအောင်တို့ရဲ့ကျမ်းမာရေးအခြေအနေမှာ 3ယောက်စလုံးကောင်းမွန်တယ်လို့လေတရားလွတ်တော်ရှင်နေတော်မင်းမင်းစုကပြောပါတယ်အဲကျမကြီးကတော့3ဦးစလုံးကောင်းမွန်ပါတယ်ရှင်အမေလည်းကျမကြီးကောင်းမွန်ပါတယ်ဦးဝင်းမြင့်လည်းကျမကြီးကောင်းမွန်ပါတယ်အသားကြီးလည်းဆူဆူပြပြပါပဲဟိုဒေါက်တာမျိုးအောင်လည်းကျမကြီးကောင်းမွန်ပါတယ်ရှင် အမှုတွေအမှုတွေအမေကိုဆွဲထားတယ်အမှုတွေကများတဲ့အတွက်ကြောင့်အမေကိုပေးတဲ့အချိန်တိုင်းဝဲဆိုတာကတော့မလောက်ဘူးပေါ့နော်အဲ့လိုမျိုးတော့ပြောပါတယ်ရှင်နေပြီးတော့မှာတမရဦးဝင်းမြင့်ကိုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ရာသီကြီးဥပဒေပုံမှန်95ခါခွေနိုင်ငံတော်ဦးတိုင်မင်္ဂပုတ်ကိုဒေါအောင်ဆန်းစုကြည်ကိုတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာဥပဒေပုံမ
ဒီနေ့ပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်ကိုရာသီဥပဒေပုံမှန် 9599 ခါခွေးဖြင့်တရားစွဲဆိုထားတာဖြစ်ပါတယ်။